ကင်းနီပြည်နယ်ဖောဆောင်နယ်မဲဆဲမြို့နယ်ကြားကကျောက်စုကျေးရွာတိုက်ပွဲမှာစစ်ကောင်စီတပ်တွေအထိနာပြီးပြန်ဆုတ်သွားပေမဲ့တော်လိုင်းအင်အားစုတွေနေမြေမဆူမှုနိုင်သေးဘူးလို့ဖောဆောင် PDF နယ်နှိစက်သူတို့ကမိကောင်သတင်းဌာနကိုပြောပါတယ်။တန်လျင်မြကန်းပေးမှာတော်လိုင်းအင်အားစုတွေကခန့်စစ်ပြင်ထားတဲ့ကျောက်ပန်းညွန့်နယ်ဝမ်အောင်ရှမ်းကျေးရွာကိုစစ်ကောင်စီတပ်ကဇွန်လ 22ရက်မှာသိမ်းပိုက်ခဲ့ပြီးနောက်ပိုင်းဖောဆောင်မြို့နယ်ကျောက်စုကျေးရွာကိုပါတိုးချဲ့ထိုးစစ်ဆင်တိုက်ခိုက်လာတာလို့ဆိုပါတယ်။ ကျောက်စုကျေးရွာနီးမှာတိုက်ပွဲတွေပြင်းထန်နေတာတပတ်ကျော်ကြာမြင့်နေပြီဖြစ်ပြီးဩဂတ်လ5ရက်ကနေတနေကုန်တိုက်ပွဲတွေပြင်းထန်ခဲ့တယ်လို့ဖောဆောင် PDF နဲ့နီးစပ်သူတို့ကပြောပါတယ်။ဩဂတ်လ5ရက်နောက်ပိုင်းအတွင်းစစ်ကောင်စီတပ်သား10ဦးထက်မနည်းသေဆုံးပြီးစစ်လက်နက်ခဲယံအမြောက်အများသိမ်းဆည်းရခဲ့တယ်လို့ဖောဆောင် PDF ကထုတ်ပြန်ထားပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီကလေကြောင်းက6ကြိမ်လာရောက်ပုံကျဲခဲ့ပြီးလက်လက်ကြီးတွေနဲ့စတိုက်ပစ်ခတ်ခဲ့တာကြောင့်ပြည်သူ့ကာကွယ်ရေးရဲဘော်2ဦးကြာဆုံးခဲ့တယ်လို့ဆိုပါတယ်။ လက်ရှိတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာကိုတော်လိုင်းအင်အားစုတွေကနေမြေရှင်းလင်းနေပေမဲ့နေမြေစုမှုလို့ရတဲ့အနေထားတော့မဟုတ်သေးဘူးလို့သူကရှင်းပြပါတယ်။တိုက်ပွဲဖြစ်ပွားရာနေရာနဲ့စစ်ကောင်စီတပ်ဆွဲထားတဲ့နေရာနီးကပ်တဲ့အပြင်အချိန်မီလက်နက်ကြီးတာမကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်လာနိုင်တာကြောင့်နေမြေရှင်းလင်းပြီးလက်နက်ခဲယံတွေကိုသိမ်းဆည်းနေရလို့သူကပြောပါတယ်။လက်ရှိစစ်ကောင်စီတ
တိပေးပြောဆိုထားပါတယ်။မဲဆက်မြို့နယ်နဲ့ဖောဆောင်မြို့နယ်ဒေသအများပြားကိုကင်းဒီတော်လိုင်းအင်အားစုတွေစစ်ရေးအရထိန်းချုပ်ထားပြီးစစ်ကောင်စီကတမ99တမ99တမ99တမ66လက်ကျန်အင်အားတွေနဲ့ရှမ်းချေဆိုင်တရင်တွေရဲ့ပြည်သူစစ်တွေပူးပေါင်းကအင်အား3500ထက်မနည်းအုံပြုထိုးစစ်ဆင်တိုက်ခိုက်နေရဖြစ်ပါတယ်။စစ်ကောင်စီဘက်ကတော့ကင်းဒီပြည်နယ်ဒဲကမြို့ရွာတွေကိုလက်လွတ်လိုက်ရတာလက်ရှိအပြင်းထန်ထိုးစစ်ဆင်နေရတဲ့ပတ်သက်ပြီးတိတိကျကျထုတ်ပြန်ထားတာမရှိပါဘူး။လက်ရှိကျောက်စုကျေးရွာနီးမှာနှစ်ဖက်စီရင်တင်းမာနေဆဲဖြစ်ပြီးစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တယ်လို့တော်လိုင်းအင်အားစုတွေဘက်ကဒရုန်းနဲ့ဗုံးကြဲမှုတွေပြုလုပ်နေရလို့သိရပါဗျ။